ဗျူလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်စဉ်ပြည်ပပရိသတ်ကြီးအားလုံးဘေးရခတ်သိမ်းတောကခတ်သိမ်းမှသည်မြငိအေးပြီးကိုစိတ်နှပြချမ်းမှချမ်းသာကြပါစေ။ယခုကျွန်တော်ရဲ့ဒီဗျူလိုက်ဆိုင်မှာပေါ့လေအပစင်အပစင်သူ့ရဲ့ယာဒီဆက်ဝန်းအတိုင်းဖြစ်ပေါ်တဲ့အကောင်းဆိုးတွေကိုဟောကြားပေးတာကြည့်ရှုတဲ့ပရိသတ်ကြီးတောက်ဆူချက်ကြောင့်ပြည်ဆွေးပြပလာတဲ့လာတဲ့ဟောနေတဲ့တလာအတွင်းမှာဖြစ်ပြမဲ့တဘာဝပြီးစီးပွားရေးနိုင်ငံရေးလူမှုရေးအကြောင်းရတယ်တချို့သူကြိုသိတင်ကြတယ်သူရနဲ့သူအဲ့ဒါတောက်ဆူကြတာပေါ့နော်အော်ကျွန်တော်လည်းဒီအကန့်အသတ်လေးတွေရှိတော့ဟောရတာခက်တာဒါပဲအခုကျွန်တော်ထည့်ပြီးဟောပြီးအများအကျိုးရှိအောင်တဦးဒီတဦးဒီရဲ့ကတရားအဲကတရားနဲ့ကိုယ့်ရဲ့တဘာဝပြီးစီးပွားရေးနိုင်ငံရေးစတဲ့ကံကြမ္မာနဲ့ဆက်ဆက်ပြီးတော့ရက်တူတူနဲ့တည်ရတဲ့စနစ်မေတ္တာစည်းနာထားပြီးဟောပြီးမှာဖြစ်ပါတယ်ပိဋကကြီးတို့ကတော့ဝန်တာစရာပေါ့နော်ဘာလို့ဟောရလဲဆိုတော့အရေးကြီးတဲ့အချိန်လဲကြာရောက်လာပြီအရေးကြီးတယ်ဆိုတာဟုတ်ကျွန်တော်တို့ပေါ့နော်ဒီကံကြမ္မာပညာနဲ့ကြည့်ရင်နေနေညညလလရာဒီဆဝင်းတို့ပြောင်းလဲလာတာအခုဆိုရင်2024ဩဂုတ်လ8လပါရောက်လာပြီ2024ပေါင်းကြီး8ဆိုတာကျွန်တော်ဟိုးနှစ်ဆတည်းကပြောထားတယ်2024ပေါင်းကြီး8ကြတဲ့နှစ်ဒီကျွန်တော်တို့နိုင်ငံအတွက်ကဘာအတွက်စခေခေါ်တဲ့နှစ်ကြမ်းတမ်းတဲ့နှစ်ခက်ခဲတဲ့နှစ်ပူပင်တော့ကဖြာပါဒများတဲ့နှစ်အဲ့ဒီမှာမှအခုတခါထပ်ပြီး8ကြတဲ့ဩဂုတ်လကိုရောက်လာအဲ့လိုရောက်လာတဲ့အပြင်ကိုကောသာစနေဂျူကြီးကဂျွန်လ30ရက်နေ့စပြီးနိုဝင်ဘာ16ရက်နေ့ဝက်ကသွားနောက်ဆုံးအင်ဂါဂျူကဖောက်အဲ့ဒီဒါကြောင့်ဒီ၈လပိုင်းဟာအရေးကြီးတဲ့ကာလတစ်ခုရောက်လာပါတယ်ဒါကြောင့်ခုနှစ်သားသမီးသူ့ရဲ့နေနံနေနဲ့ကကြမအဆူကောင်းတိဖို့နဲ့အတူတဘာဝပစ္စည်းနိုင်ငံရေးစီးပွားရေးမှာရှောင်ရဆောင်ရလေးတွေပြောပြမှာဖြစ်ပါတယ်ဒီချာချာနာတော်တာဆင်ကြပြီးမိမိတို့ယုံကြည်သလိုရှောင်ကြတိမ်ကြဆောင်ရွက်ကြပါကောင်းတဲ့လူတွေလည်းပူကောင်းအောင်မကောင်းတဲ့လူတွေလည်းကောင်းအောင်ဒုက္ခရောက်မဲ့လူတွေမရောက်အောင်ရောက်နေတဲ့လူတွေကောင်းအောင်အဲ့ဘက်ကဥတည်ပြီးကျွန်တော်ပြောသွားပြမှာဖြစ်ပါတယ်ကံစားတာအမြင်အရပြောခြင်းဖြစ်ပါတယ်မေယာဒီဘွားဆိုတာဖေဖော်ဝါရီ19နဲ့မတ်20ကြားမှာမွေးဖွားတဲ့လူတွေဒီယာဒီဘွားတွေကယခုရောက်ပိုင်းမှာစိတ်အနှောက်အယှက်တော်တော်များများကြုံမှာကျေးဇူးကမ်းတဲ့လူတွေဒုက္ခပေးတဲ့လူတွေတွေ့မယ်အဆက်အသွယ်ကောင်းတွေလည်းတစ်ဖက်ကရမယ်ဘာသာတရားတွေကလည်းတစ်ဖက်ကလုတ်ဖြစ်မယ်အကျိုးတိတ်ထိတွေကောင်းကျိုးတွေအပူပင်ကင်းတာတွေဖြစ်သွားမယ်အခင်မင်ဆုံးအရင်းအဆုံးသူတွေလည်းတွေ့မယ်ဒါပြဿနာဘာသွားရှိတယ်ဆိုတော့ကိုယ်ကြောင့်မဟုတ်တော့ပြဿနာများကြောင့်အိမ်ထဲအလုပ်ထဲခန္ဓာကိုယ်ထဲမှာပြဿနာအရှုပ်ရှင်ဖြစ်တာကိုကနေစေတနာနဲ့အကူကြီးပေးလိုက်တာတစ်ဖက်ကဝေဒနာဖြစ်တာနောက်မိမိနဲ့သက်ဆိုင်တဲ့လူတွေရွှေတွေမျိုးတွေတကယ်ချင်းတွေအတွက်တော့ကရောက်တာအဲ့တော့တိုင်းပြည်နိုင်ငံရေးအဆိုးဆုံးအချိန်ဖြစ်နေတဲ့အတွက်ဒရီဝရီယာနဲ့တွာလာနေထိုင်မှာမင်ယာဒီဘွားတွေ364ပတ်လည်းထီထိုးလို့ရပါတယ်။ကြာနာတော့တံမုတ်ဒီနေတိုင်းရွတ်နေပါ။တံမုတ်ဒီကုံတော်ကြီးကိုတက်စီအ ਨੇ ဆုံးပရိသတ်ပတ်စိတ်ကြပါ။မင်ယာဒီဘွားမိသားစုအားလုံးဘေးရန်ကင်း၍ကျန်းမာချမ်းသာလူရာပြည့်စုံကြပါသည်။ဆုတောင်းလိုက်ပါတယ်။